စင်ကာပူနိုင်ငံမှာကျင်းပမယ်20ရှစ်ကြိမ်မြောက်စီးကိန်းပွဲတော်မှာမြန်မာအားကစားသမားတွေစူးစမ်းလေ့ကျင့်နေတာကိုမြန်မာပြည်သူတွေသိပြီးအားပေးမှုပိုရဖို့အတွက်100+အချက်ကြီးကမြန်မာ Go for Go ဆိုတဲ့ရုပ်သံအစီအစဉ်ကိုထုတ်လွှင့်တော်မယ်လို့မတ်လ20ရက်နေ့ကပြောလိုက်ပါတယ်မြန်မာ Go for Go အစီအစဉ်မှာအားကစားနည်း20လေးမျိုးနဲ့အားကစားသမားတွေလေ့ကျင့်ပြင်ဆင်နေမှုတွေကိုစစ်တပ်ပိုင်များရဲ့ရုပ်သံလို
be my pitelu, Kozani Linjo of your body. General Yashin at Jujizuza, Dinda would have Kakabare, Pavilo Lesero, Naka Abim Yashi, Kazamaya, Satan Mali, Tekego, Taman Luda Yak, Malone Nine Hanu, Gibu at Radama, Amshi Nayo, and New Chamara, and Naka, Yamahi, Yamahi Sure, Abimuli, Takuda Nedeme, a Yan Satanma, oh, Alansanware. ချေတော့မှာအားမရှိတော့ရင်တော့မှသူတို့အနေနဲ့ပို့ကြိုးစားတယ်အဲ့ဒါကိုကျွန်တော်တို့ရဲ့ဒီကိုဖို့ကိုကမ်ပိန်းကနေပြီးတော့မြန်မာပြည်သူလူတက်ရလုံးအာကစားသမားတွေရဲ့နောက်မှာမြန်မာကိုအားပေးဖို့အတွက်ပြည်လို့ထားခြင်းဖြစ်ပါတယ်ခင်ဗျဒီစီဇန်မှာပေါ်ပြမယ့်အာကစားသမားတွေကိုအာကစားဝန်ကြီးဌာနကရွေးချယ်ပေးတဲ့လက်ညှိုးမှုတိုင်းလှုပ်ဆောင်သွားမှာဖြစ်ပြီးမတ်လ 28ရက်နေ့မှာတော့အနုပညာရှင်16ယောက်နဲ့ဘူးရွှေနော်ရီပါဝင်ဖျော်ပြမယ်အခမ်းအနားတစ်ခုကိုနေပြည်တော်ရောရန်ကုန်ကအားကစားသမားတွေရဲ့ကြိုးပမ်းမှုတွေကိုပြည်သူကိုချက်ပြမှာဖြစ်လို့မြန်မာ Go for Go အဲရဲရိုက်ပြီးတော့မှဒါပြည်သူလူထုကိုချက်ပြမဲ့အစီအစဉ်ဖြစ်တဲ့အပြည်သူကနေတော့မှပြည်သူလူထုတက်လုံးအားသာကိုစစ်ပါဝင်စားပြီးတော့မှအဝမ်းဝမ်းပူကူညီပံ့ပိုးပြီးတော့မှပါဝင်လာတဲ့ဆိုတဲ့ရည်မှန်းချက်ကိုလည်းအကောင်းထည်ဖော်ရဖြစ်တဲ့ဒီစီစေးကဒါအားလုံးဝင်ကြတဲ့အတွက်တော့လုံကောင်းမှုနဲ့အစီအစဉ်တစ်ခုဖြစ်ပါကြောင်းကြားတယ်နေနေပြောကြလို့ပါဟုတ်တနေ့စီကိမှာပြန်ဝင်တဲ့
ကျွန်တော်တို့ရရှိတဲ့အကျိုးကျေးဇူးကတိုင်းတာဖို့တောင်ခက်ခဲပါတယ်။ဘာဖြစ်ပတ်သက်ဆိုတော့ဒီအားလုံးကရွှေစိတ်၅၀တာမြုံမန်းထားတယ်ဆိုတာလေဒါအဖွဲ့ချုပ်ဥက္ကဋ္ဌရဲ့နယ်ရဲဒါမီဒီယာရဲ့နဲ့ပြည်သူ့ပြည်ပေါ်မှာတိုင်းရဲ့ပြည်သူ့ပြည်ပေါ်မှာဒါမြုံမန်းထားတဲ့အခြေအနေတွေဒါရှင်းလင်းကြပြီဖြစ်ပါတယ်။၂၈ရက်မြောက်စီကိန်းအောင်သာဘွဲ့ကိုစင်ကာပူမှာဂျွန်လ